ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းမှာကတော့တရုတ်နိုင်ငံသူဆန်စကွဲတင်ပို့နိုင်ရေးစိုက်ဘာအွန်လိုင်းရှောက်ထားခြင်းဆိုင်ရာဆွေးနွေးပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။မြန်မာနိုင်ငံစံတမားတင်ကြုံနဲ့စိုက်ပျိုးရေးဦးစီးဌာနတည်နှံကာကွယ်ရေးဌာနတို့ပူးပေါင်းဆောင်ရွက်တဲ့တရုတ်နိုင်ငံသူဆန်စကွဲတင်ပို့နိုင်ရန်မှတ်ပုံတင်ခွင့်ပြုချက်ရရှိနိုင်ရေးအတွက်စိုက်ဘာအွန်လိုင်းရှောက်ထားခြင်းဆိုင်ရာအသိပညာပေးရှင်လင်းဆွေးနွေးပွဲကိုနိုဝင်ဘာ24ရက်ကရန်ကုန်မြို့မင်းရဲကျော်စာလန်းရှိကုန်တယ်ဆက်မှုအတင်းကျုံ UMFCCI မင်္ဂလာခမ်းမှာကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်တည်နှံကာကွယ်ရေးဌာနခွဲမှလက်ထောက်ညွှန်ကြားရေးမှူးဒေါ်တင်နေဦးကတရုတ်နိုင်ငံသူဆန်နှင့်စကွဲတင်ပို့ရာတွင်သတ်မှတ်ထားတဲ့ပရိုတိုကောများအရလိုက်နာဆောင်ရွက်ရေးကိစ္စရပ်များအားပြောကြားခဲ့ပြီးလက်ထောက်ညွှန်ကြားရေးမှူးဒေါက်တာဝင်းတန်းကစိုက်ဘာအွန်လိုင်းမှကုမ္ပဏီများမှတ်ပုံတင်ခြင်းဆောင်ရွက်ရာတွင်လိုက်နာဆောင်ရွက်ရမယ့်လုပ်ငန်းစဉ်အစီအစဉ်အား၎င်းအသိပညာပေးရှင်းလင်းဆွေးနွေးကြပါသည်။ရှင်းလင်းဆွေးနွေးပွဲသို့မြန်မာနိုင်ငံစံတမားအထင်ကျုံဥက္ကဋ္ဌနှင့်တာဝန်ရှိသူများ၊ဒီနိုင်ငံကာကွယ်ရေးဌာနခွဲမှသက်ဆိုင်ရာပညာရှင်များGACC တွင်မှတ်ပုံတင်ခွင့်လျှောက်ထားမဲ့ကုမ္ပဏီ86ခုမှတာဝန်ရှိသူများတက်ရောက်ကြရလို့သိရပါရဲ့ရှင်။